လို့ကြည်ပြီးကြိုင်းနေတတ်တယ်ဆိုရင်လမ်းမထောင်လာပုံမျိုးပြည်တစ်ချက်လောက်နေပြီပါ VU Beauty ရဲ့ Video အချက်အလက်တွေကိုကြည့်ခြင်းနဲ့ Subscribe ဆိုတဲ့နေရာလေးကိုပြည်တစ်ချက်လောက်နေပြီပါ Website Facebook နဲ့ Instagram ကိုလည်းအားပေးကြပါအောင်နော် Bye bye